စစ်တပ်ရဲ့မကြကနာအာနာသိန်းနာတွေကိုနှစ်သက်ခြင်းမရှိပဲလက်စားချေလိုတာကြောင့်စစ်တပ်ပိုင်စေယုံကိုဘုံခွဲခဲ့တာဖြစ်တယ်လို့ပေါက်ခွဲသူထိုင်မြေသားကဇွန်လ20ရဲ့နှစ်မှာဝန်ခံခဲ့တယ်လို့သိရပါပါတယ်။အဲဒီဘုံပေါက်ခွဲခြင်းမှုဟာစစ်အာနာသိန်းမှုသုံးနှစ်မြောက်နှစ်ပတ်လည်နေ့ဖြစ်တဲ့မေလ22ရက်နေ့မှာဖြစ်ပေါ်ခဲ့တာဖြစ်ပြီးပန်ကောက်ရှိစစ်တပ်ပိုင်စေယုံရဲ့ VIB စောင့်ဆိုင်ခမ်းမှာပေါက်ကွဲခဲ့တာဖြစ်က21ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါပါတယ်။ သုံးင်းမြောက်နှစ်ပက်လေနေမှာဘုံပေါခွဲမှုဖြစ်ပေါ်ခဲ့တာဟာခြင်္ကြိုက်လှုပ်ဆောင်နေတာမဟုတ်ပဲအာနာလူလူတဲ့အုပ်စုတွေရေလှုပ်ဆောင်ကြတာဖြစ်တယ်လို့ထိုင်းဝင်ကြီးချုပ်ပြာယုတ်ချက်ဝန်ချာကအစပိုင်းမှာပြောခဲ့ပါဗါး။ဒါပေမဲ့ဘုံခွဲမှုကိုလှုပ်ဆောင်ခဲ့တဲ့အသက်62နှစ်အရွယ်အင်ဂျင်နီယာဟောင်းဝိထနာဖူမရကအာနာသိမ်းမှုနှစ်ပက်လေနေမှာပြုလုပ်ခဲ့တာဖြစ်တယ်လို့ဝန်ခံခဲ့ပြီးနောက်မှာတော့ဝင်ကြီးချုပ်ရဲ့ပြောဆိုချက်တွေဟာပမာယုံနေတယ်ဆိုတာကိုတွေ့ရပါဗါး။ဝိထနာဟာ တန်ဆောင်တွေအပြည့်ထက်ပြီးပောက်ခွေးပစ္စည်းအသေးစားလွှတ်ဆောင်ခဲ့တာကိုအသေးစိတ်ပြောပြခဲ့ပြီးစေယုံရဲ့ပန်းဦးတွေမှာထည့်ထားခဲ့တယ်လို့ပြောခဲ့ပါဗါတယ်။ကျွန်တော်မှာစစ်အာနာသိမ်းမှုကနေတက်လာတဲ့အစိုးရတွေကိုမုံတီးတဲ့စေယဉ်အခမ်းရှိပါဗါ။အာနာသိမ်းမှုတစ်ခုစီဟာစီဝါရေးပြည်ထောင်တာတွေကိုဖြစ်ပွားစေပြီးလူအခွင့်အရေးတွေလည်းတားမြစ်ချုပ်ချယ်ခြင်းခံရပါတယ်လို့ရဲလုံကြုံရေးတွေတင်းကျပ်စွာစစ်ထားတဲ့သတင်းစာရှင်းလင်းပွဲမှာဝေထနာကပြောခဲ့ပါဗါ။ 932ခုနှစ်ကလေးကထိုင်းစစ်တပ်ဟာအနာသိမ့်မှုပေါင်း72ခုကိုအောင်မြင်စွာလွှဲဆောင်ပေးပြီးဖြစ်တယ်လို့သိရပါဗျ။နောက်ဆုံးအနာသိမ့်မှုဖြစ်ပွားခဲ့ပြီးနောက်ပိုင်းအခုအချိန်မှာတည်ငြိမ်မှုတွေရရှိနေပေမဲ့ထိုင်းလူမျိုးတွေကြားမှာအငြင်းမတူမှုတွေနဲ့မတေချာမရေရာမှုတွေရှိနေသေးဖြစ်တယ်လို့သိရပါဗျ။၂000ခုနှစ်ကဖြစ်ပွားခဲ့တဲ့ထိခိုက်ဒဏ်ရာရရှိမှုတွေမရှိခဲ့တဲ့ပိုင်ဘုံအသေးစားခွဲမှုကိုလည်းသူပဲလွှဲဆောင်ခဲ့တာဖြစ်တယ်လို့ဝေထနာကဝေငင်ခဲ့ပါဗျ။ ပြိတနာဟာအခုလိုလှုပ်ဆောင်ခြင်းမှုအတွက်တရားရုံကအပြစ်ရှိတယ်လို့အမိန့်ချခံရပါကထောင်ဒဏ်တသက်တကျချခံရဖို့ရှိတယ်လို့သိရပါတယ်